အားလုံးပဲမင်္ဂလာပါဒီနေ့တော့နောက်ထပ် video တစ်ပုဒ်ထပ်မှန်ပြီးတော့စတင်ပါမယ် okay အားလုံးပဲကျွန်တော်တို့ဆက်လက်ပြီးကြည့်ရှုကြရအောင်လေ့လာကြရအောင်ပြီးရင်မှတ်သားကြရအောင်ရှေ့သင်္ကန်းစာသင်္ကန်းစာတွေကိုလည်းအကျယ်တပွင့်လေ့လာနိုင်တဲ့သူတယောက်ဖြစ်သလိုတက်မြောက်တဲ့သူတယောက်ဖြစ်အောင်အကောင်းဆုံးလုပ်ကိုင်နိုင်ကြပါစေ okay လုံးတက်မြောက်ပြီးတဲ့နောက်ပိုင်းကာလချွန်လွန်လာတဲ့အခါမှာထပ်ပြီးတော့ထပ်မှန်ပညာရည်တွေကိုထပ်ဆင့်တင်ညာနိုင်ကြပါစေအားလုံးပဲမင်္ဂလာရှိပြီးတော့မင်္ဂလာတရားတွေကိုလည်းသိရှိပြီးတော့ live လုပ်နိုင်ကြပါစေ။ Okay အားလုံးပဲမင်္ဂလာပါ။ဒီနေ့မှာသင်္ကန်းစာအနေနဲ့ကတော့ကျွန်တော်ဒါကတော့ကျွန်တော်ရခင်တော့ညောက်ဟိုဘယ်လိုပြောမလဲ။အာဆီယမတ်တင်ပေါ့နော်ဆီယမတ်တင်ကြဖို့မယ်နော်။ဆီယမတ်တင်အာဒါကျွန်တော် sharing လုပ်ထားတဲ့အထည်ကကျွန်တော်ကြိုက်တယ်ပေါ့နော်။အချက်ကလေးတွေကိုကျွန်တော်ရေးချထားတာဖြစ်တယ်။မိတ်ဆွေတို့ login ယူသုံးမ login ယူမသုံးနဲ့။အဲ့တော့ကျွန်တော်ကြိုက်တဲ့အချက်လေးတွေကိုခြားပြီးတော့ညောက်ဝေးပြန်ပြီးမျှဝေပြီးမှဖြစ်တယ်အဲ့တော့ကျွန်တော်တို့ဝင်ငွေလမ်းကြောင်း9မျိုးပေါ့နော်ဝင်ငွေလမ်းကြောင်း9မျိုးမှဆိုရင်နံပါတ်1အနေနဲ့တို့ Royal ကျွန်တော်တို့ Royalty Income လို့ခေါ်တယ် Royalty Income မှာကျွန်တော်တို့ကတစ်ကြိမ်နဲ့အခါခါရတယ်ပေါ့နော်အဲအဲ့တော့သူ့ရဲ့ပုံစံကဘယ်လိုလဲဆိုတော့ကျွန်တော်တို့ဆက်စမောပုံစံနဲ့တူတယ်ပေါ့ဗျာသူ့ရဲ့ဝင်ငွေပေးတဲ့ပုံစံကဘယ်လိုလဲဆိုတော့သူတစ်ကြိမ်တစ်ခါပဲကျူးစားစားနဲ့3နှစ်မှ5နှစ်ကျူးစားလိုက်တာပြီးရင်အချိန်ချင်းခါခါအမြဲတမ်း passive income လို့ခေါ်တဲ့ခါခါရရတယ်ဆိုတော့ brother passive income ဆိုတဲ့ပုံစံမျိုးဖြစ်တယ်เนาะအဲ့လိုခါခါရတဲ့ပုံစံမျိုးကျွန်တော်တို့ရရတယ်ပေါ့အဲ့တော့ဂျိန်မဲလို့ရတယ်ခါခါရတယ်ပြီးရင်ကျွန်တော်တို့ number 2ဝင်ငွေအနေနဲ့ errand income လို့ခေါ်တယ်ဒီဝင်ငွေတွေကိုနားလည်သဘောပေါက်ခြင်းအားဖြင့်မိတ်ဆွေတို့စီးပွားရေးလောကမှာဘာတွေဘယ်လိုဆက်လုပ်ရမလဲဘယ်လိုလုပ်ငန်းတွေကိုလုပ်ကြရမလဲပြီးရင်မိတ်ဆွေရဲ့ဝန်ကျင်တဲ့ကာလအနေထားပေါ်မူတည်ပြီးတော့မိတ်ဆွေဘာအလုပ်ကိုလုပ်သင့်လဲဆိုတာကိုကောင်းစွာရေးချစ်တတ်မှာဖြစ်တယ်နော်Okay number 2အနေနဲ့ကျွန်တော်တို့ errand income လို့ခေါ်တယ်အဲ့ဒီမှာကျွန်တော်တို့ကလုံအားခမွန်းနှမ်းအနေနဲ့ရတဲ့ငွေဥပမာကျွန်တော်တို့ပြောရမယ်ဆိုဆိုရဝန်တန်းတို့เนาะပြီးပြီဆိုရင်လာကစားတို့ပေသုံးမဆက်ယုံအလုပ်လုပ်တဲ့သူတို့ဒါ errand income လို့ခေါ်တယ်ကျွန်တော်ပုံမှန်ဆက်စမောမှာပြောနေကြနေဆိုရင်တော့နေစားအလုပ်လုပ်တဲ့နေစားအလုပ်သမားတွေပေါ့အဲဒီလိုမျိုးပဲသုံးကြတာပဲလीเนาะအဲ့တော့အဲ့လို errand income လို့ခေါ်ပါတယ်အဲ့တော့ number 3နေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဗာလဲဆိုတော့ကျွန်တော်တို့ dividend income လို့ခေါ်တယ်သူကအမြတ်ဝေစုဝင်ဝေ one share ပေါ့နော်ဥပမာကျွန်တော်တို့ရန်ကုန်တို့ဘာတို့မှာကျွန်တော်တို့ရှိကြမယ်ရန်ကုန်တို့ဘာတို့မှာဒါကျွန်တော်တွေ့တဲ့ server လေးနဲ့တခါတည်းထပ်ရှင်းပြအဲ့တော့ဘယ်လို errand can ဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ company တစ်ခုကထောင်လိုက်တယ်ထောင်ပြီးတဲ့အခါမှာအဲဒီမှာ company တစ်ခုက okay company တခုကထောင်လိုက်တယ်ထောင်လိုက်ပြီးတဲ့အခါမှာသူ့မှာငွေမလောက်ဘူးငွေမလောက်တဲ့အခါမှာဘာဖြစ်လဲသူက share ဝင်တွေကိုလိုက်ငားတယ် share ဝင်လိုက်ငားတဲ့အခါမှာ1ဦး2ဦး3ဦးပေါ့ဒီ3ဦးက share ဝင်ဘယ်လောက် percent ထည့်တယ်ဘယ်လောက် percent ထည့်တယ်ဘယ်လောက် percent ထည့်တယ်အဲ့ဒီ company ရဲ့ percent ထည့်ပြီးတော့အဲ့လိုလဲပတ်တယ်လဲပတ်တဲ့အပေါ်မှာမူတည်ပြီးတော့သူဒီသူ့ရဲ့ stock science ရာထူးလိုက်တော့သူရကောင်းရနိုင်မယ်အဲပြီးတဲ့အခါမှာဒီကနေရလာတဲ့အကျိုးမြတ်ကိုကျွန်တော်တို့ကဗာပြန်လုပ်လဲဆိုတော့သူကအကျိုးမြတ်ကိုဘယ်နှပုံပုံလေ1 2 3 4 4ဦးဆိုလို့ရှိရင်ဘယ်လိုပုံမလဲအဲ့လိုမျိုးကျွန်တော်တို့ပြန်ပြီးတော့ခွဲဝေပေးတာเนาะခွဲဝေပေးတာအဲ့လိုပုံစံမျိုးဖြစ်တယ်အဲ့ဒါကကျွန်တော်တို့ different income လို့ခေါ်တယ်အမြတ်ဝေစုဝင်ငွေ share ဝင်เนาะဒါမျိုးပြောတယ်ဥပမာတချို့တွေဆိုရင်စားတောက်ဆိုင်တို့ဒါမျိုးတွေရှိမယ်เนาะဒါရီကကျွန်တော်တို့အနောက်တိုင်းမှာပေါ်တယ်ဗျာကျွန်တော်တို့မြန်မာနိုင်ငံမှာတော့မပေါ်ဘူးဘာလို့လဲအနောက်တိုင်းမှာပေါ်တယ်ဆိုတာအနောက်တိုင်းမှာလည်းကြာတော့အဲ့လိုမျိုးကျွန်တော်တို့ share တွေနဲ့သွားကြတာပုံပြီးပေါ်ကြတယ်စားစားတဲ့နေနဲ့တကယ်ဟုတ်ကျွန်တော်တို့တမတမကြကြတာမန္တလေးသူတွေထဲမှာတော့နည်းနည်းနဲတယ်ဒါပေမဲ့ရန်ကုန်မှာအခုနောက်ပိုင်းခက်ကတိုးတက်လာတော့ရှိပါပြီပေါ့နော်ပြီးကျွန်တော်တို့နံပါတ်4အနေနဲ့ဆိုရင် rent income လို့ခေါ်တယ် rent income မှာဆိုလို့ရှိရင်ကျွန်တော်တို့ငှားရမ်းမှုဝင်ငွေငှားတာပေါ့နော်သူငှားတယ်ဆိုဥပမာအားဖြင့်ပြောရမယ်ဆိုရင်ဘန်ကောက်မှာဆိုရှိတယ်ဗျာကျွန်တော်တို့ဘန်ကောက်မှာနေတော့ဆိုဥပမာခေါအင်ကြီးတွေငှားတာတို့နော်အဲပြီးဆိုလို့ရှိရင်ကျွန်တော်တို့ site ကကျွန်တော်မြန်မာနိုင်ငံမှာဆို site ကအုံနာပေါ့ site ကအုံနာကားအုံနာအဲပြီးရင်ကျွန်တော်တို့ site ကအုံနာဒီလိုမျိုးအုံနာပေးတာမျိုးအုံနာပေးငှားရမ်းစားတာပြီးရင်ကျွန်တော်တို့ဗာလဲအခန်းငှားစားတာဒါမျိုးတွေကကျွန်တော်တို့ဗာလဲဆိုတော့ rent income လို့ခေါ်တယ်တဲ့နော်Okay ဒီဆိုလို့ရှိရင်တော့ကျွန်တော်တို့ profit income လို့ခေါ်တယ် profit income လို့ခေါ်တယ်သူကအမြတ်ငွေနော်အမြတ်ငွေဘယ်လိုအမြတ်ငွေလဲဆိုတော့ကျွန်တော်တို့မှာဆက်စပ်မောမှာမိုကလဂျင်းရောင်းနေရောင်းလို့ရှိရင်အမြတ်ရမယ်ရတဲ့အမြတ်ငွေမျိုးဖြစ်တယ်ထိုနည်းတို့မျိုးပဲဈေးဆိုင်ထောင်နေဈေးဆိုင်ရောင်းနေရောင်းတဲ့အခါမှာရောင်းလို့ရတဲ့အမြတ်ဝင်မျိုးဖြစ်တယ် okay နော်အဲ့ဒါဟိုဘယ်လိုပြောမလဲကျွန်တော်တို့အမြတ်ငွေဟုတ်ပြီနော်အဲ့လိုအမြတ်ငွေဆိုတဲ့အခါမှာသူကဟိုဘယ်လိုပြောမလဲ
sorry ကျွန်တော်ကြော်လာပြီးလားမသိဘူးခုန9ရန်းဝီပြောပါရနော်ကျွန်တော်ဒုတိယ9နံပါတ်9ကိုပြောပါမှာ okay ကျွန်တော်တို့ interest income ကအတိုးဝင်ငွေနော်ကျွန်တော်တို့ငွေတွေချေးတာအတိုးတွေနဲ့အတိုးစားတာဒါမျိုးတွေဘဏ်တွေမှာပတ်စံပေးတာချေးတာဒါမျိုးတွေကိုပြောတာနော် pin profit income အမြန်ငွေခုနကျွန်တော်ပြောသလိုပဲနော်ဝယ်အောင်လောက်တာမျိုးတွေတစ်ဖက်မှာဝယ်တယ်တစ်ဖက်မှာရောင်းတယ်ဝယ်အောင်လောက်တာမျိုးတွေနော်အဲ့ဒီမှာတို့ကprofit income မှာဆိုရင်တို့ကဘယ်လိုပုံစံမျိုးရှိလဲဆိုတော့အဆင့်နေရှိသေးတယ်ဘယ်လိုအဆင့်နေရှိလဲဆိုတော့ကျွန်တော်တို့ profit income ဆိုပုံမှန်အားဖြင့်ပစ္စည်းကိုဝယ်အဲဒီမှာဒီလိုအဲ sorry เนาะ okay ဒီမှာဝယ်တယ်ရတယ်ရောင်းတယ်အမြဲရတယ်အဲဒီလိုပုံစံမျိုးအဲ့ခါမှာကျွန်တော်တို့တွေအနေနဲ့အမြတ်ငွေကိုကျွန်တော်တို့ဘာဖြစ်လဲရအမြတ်ဝင်ငွေပုံစံမျိုးဖြစ်တယ်ဝယ်ရောင်းပုံစံမျိုးရှိသေးတယ်เนาะအမြတ်ဝင်ငွေဝယ်ရောင်းပုံစံမျိုးရှိတယ်တချို့ကလည်းကြတော့ဝယ်စရာမလိုဘူးပေါ့เนาะဝယ်စရာမလိုဘူးယူတယ်ရောင်းတယ်ပုံစံမျိုးရှိတယ်ပြီးပြီဆိုလို့ရှိရင်တချို့ကလည်းကြတော့ကျွန်တော်တို့ကိုယ်တိုင်ထုတ်လုပ်တာထုတ်လုပ်တာဥပမာအဖြစ်ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဥပမာเนาะလက်ရှိကျွန်တော်တို့ထောင်လိုက်တဲ့အထက်မှာဆိုပါလေကျွန်တော်တို့တယောကမွန်ခေါင်းလျှော်ရည်လာပါလားအဲထုတ်လိုက်တယ်အဲ့လိုပုံစံမျိုးမျက်နှာသစ်ဆွဆိုလည်းမျက်နှာသစ်ထုတ်လိုက်တယ်ထုတ်ပြီးတော့အဲ့ဒီဟာကိုပြန်ရောင်းတာအဲ့တော့တနင်္လာပိုင်းကနေစပြီးတော့ជីជីမမာထီသူကသွားတာဗောနော်အဲ့တော့ထုတ်လုပ်ပြီးတော့ပြန်ရောင်းချတဲ့ပုံစံမျိုးလည်းဒါရှိတယ်အဲ့တော့အဲ့လို profit income နဲ့မှာဆိုရင်ဒါမြင့်တာတော့ဘယ်ဟာမြင့်လဲဆိုတော့စဉ်းစားကြည့်ပေါ့လीเนาะအမြင်ငွေထဲမှာအဲ့တော့ဟုတ်ပြီပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ capital income လို့ခေါ်တယ် capital income လို့ခေါ်တယ်ကျွန်တော်တို့ sorry capital gain income ပေါ့နော်သူကယင်းနှင်းငွေမှာအမြဲယူလာယင်းနှင်းငွေမှာအမြဲယူလာဆိုတော့တိုက်ဝယ်တယ်ပြန်ရောင်းတယ်ဈေးတက်တာကိုစောင့်တယ်နော်ဥပမာကျွန်တော်တို့ဘယ်လိုပြောမလဲတိုက်ကိုဝယ်လိုက်တယ်ဝယ်ပြီးရင်ဥပမာခြံဝယ်လိုက်တယ်ခြံဝယ်တယ်အောင်းထားတယ်ဈေးတက်ရင်ပြန်ရောင်းတယ်ဟောနော်အဲလိုမျိုးအဲလိုမျိုးကျွန်တော်တို့ယင်းနှီးထားတာပေါ့နော်အဲ့ဒီယင်းနှီးပြီးတော့ပြန်ပြီးတော့ဥစားအမြဲယူပြီးတော့ရတဲ့ငွေမျိုးကိုကျွန်တော်တို့ capital gain income လို့ခေါ်တယ်အဲ့တော့အဲ့လိုမျိုးကျွန်တော်တို့ဝင်ငွေ9လမ်းရှိမယ်အဲ့ဒီထဲမှာကိုလက်ရှိဝင်ငွေတွေကဘယ်လိုဝင်ငွေတွေလုပ်နေလဲကိုနောက်ထပ်ဘယ်လိုဝင်ငွေတွေထပ်ပြီးတိုးချဲ့နိုင်လဲဆိုတော့စဉ်းစားနိုင်တယ် okay ဒါရခင်တော့တင်ကြားပေးခဲ့တဲ့ပညာရက်တွေပါအဲ့တော့ကျွန်တော်ရဲ့ဖွယ်သားလေးတွေမှာဆိုရင်လည်းဒီလိုအရာတွေကိုတို့ရဲ့အုံနောက်ထဲမှာရှိတဲ့အတွက်နောက်ထပ်အနေနဲ့တို့နော်ဟိုအများကြီးတို့တွေအနေနဲ့အဆင်ပြေမှုရှိလာတယ်ပေါ့နော်ကျွန်တော်ဖွယ်တယ်မှာဆိုရင်ပစ္စည်းပို့တဲ့သူတွေဆိုရင်ဥမာပစ္စည်းပို့တဲ့သူဆိုရင်ပစ္စည်းပို့ကားတွေရလာတယ်ပို့ခါပေါ့နော်ပြီးရင်ဆက်ဆက်မောလောက်တယ်ဆက်ဆက်မောကဝင်ငွေရရတယ်တချို့ကြတော့ပစ္စည်းလဲပို့တယ်ဆက်ဆက်မောလဲလောက်တယ်နေစားလဲလောက်တယ်အဲဒီတော့သူကနေစားလဲလောက်တယ်အဲ့ဒီခါမှာဆက်ဆက်မောကလည်းဝင်ငွေရတယ်ပစ္စည်းပို့ကားလည်းဝင်ငွေရတယ်နေစားလည်းဝင်ငွေရတယ်ဝင်ငွေ3လမ်းဖြစ်တယ်အဲတချို့ကြတော့လည်းအဲ့လိုမျိုးပေါ့နော်ကားတချို့ကြတော့လည်းကားထောင်လိုက်တယ်ကားထောင်ပြီးတော့အဲ့ဒီကားနဲ့သူကထိုင်းမြန်မာသူကလူပို့တယ်ပြီးရင်ဆက်ဆက်မောလဲလောက်တယ်ဒါဆိုဆက်ဆက်မောလဲလောက်တယ်ပစ္စည်းလဲလောက်တယ်ဒါမဲ့သူတို့ကနေစားတော့မလောက်တော့ဘူးအဲ့လိုမျိုး3ဝင်ငွေစသဖြင့်သူတို့တွေလောက်ယူကြတာပေါ့လေနော်ဒါပဲဆက်ဆံမောကျွန်တော်တို့လုပ်နေတဲ့လုပ်တော့လွတ်လိုက်လားမလုပ်ဘူးเนาะသူကအမြဲတမ်းဒီကောင်ကိုကျွန်တော်တို့ဦးစားပေးတယ်လူလောကမှာဖြစ်လာတဲ့အခါမှာကျွန်တော်တို့တွေကဦးစားပေးရမယ့်အရာနဲ့ဦးစားမပေးရမယ့်အရာဆိုတာရှိတယ်ဦးစားပေးရမယ့်အရာကိုအရင်လုပ်ကြတယ်အဲ့တော့ကျွန်တော်တို့ရဲ့အနေနဲ့ဟိုထမင်းဟိုးတဲ့ဖို့ဆိုလို့ရှိရင်မီးကိုအရင်မွေးရမယ်ပြီးရင်ကျွန်တော်တို့ဘာဖြစ်လဲမီးတောက်လာပြီဆိုရင်ဆန်ကိုစီးမယ်ဆန်စီးပြီးတော့ကျွန်တော်တို့ဘာဖြစ်လဲရေးထည့်မယ်ရေးထည့်ပြီးကျွန်တော်တို့တဲမယ် okay အဲ့လိုမျိုးဖြစ်တယ်အဲ့ဒီလိုမျိုးမဟုတ်ဘဲနဲ့ဦးစားပေးရမယ့်အရာရင်ဦးစားမပေးဘဲနဲ့ဆန်ရင်စီးမယ်စီးပြီးရေးနဲ့စိန်ထားမယ်ပြီးမှမီးမွေးမယ်မီးတောက်တာကိုစောင့်မယ်အဲ့ဒါဆိုဆန်ကပွားပြီးနူးဦးစားဖြစ်ကုန်မှာအဲ့လိုမျိုးတွေအဆင်ပြေဘူးဟုတ်လားအဲ့လိုမျိုးတစ်ခါလေးမှကျွန်တော်တို့လောက်တဲ့အခါမှာကျွန်တော်တို့ကအရေးကြီးတာဦးစားပေးရမယ်။နောက်ထပ်တစ်ချက်အနေနဲ့ကျွန်တော်တို့နော်ပုံစံ3မျိုး following ဆိုတဲ့အရာနော်တမှုထူးခြားကွဲပြားမှုနော်အဲ့တော့ဒီ line လေးကိုကျွန်တော်တို့နည်းနည်းလေးရှင်းမယ်နော်ဒါကကျွန်တော်တို့ inquiry လို့ခေါ်တယ် inquiry ဆိုတဲ့တမှုထူးခြားကွဲပြားနေတဲ့ပုံစံမျိုးနော်ဒီဘက်ကလည်းကျတော့ကျွန်တော်တို့ following ပေါ့နော် okay လူတယောက်ကထူးခြားမှုလည်းမရှိဘူးတန်ဖိုးလည်းမရှိဘူးပုံမှန်အစပထမဆုံးနေတဲ့အချိန်မှာအဲ့ဒီခါမှာလူတယောက်ကလူတယောက်အနေနဲ့ပေါ့နော်အဲ့ဒီခါမှာ inquire လို့ခေါ်တယ်ကျွန်တော်တို့ထူးခြားကွဲပြားမှုမရှိလာဘူးဆိုရင်သူကတန်ဖိုးလည်းမရှိဘူးဘာဖြစ်လဲထူးခြားမှုလည်း
မရှိဘူးအဲ့တော့ဒါလေးကိုကျွန်တော်မြင်အောင်ကျွန်တော်ပြရမယ်ဆိုရင်ကျွန်တော်ဘယ်လိုပြရမလဲဒီလိုပြရမှာဗျာဒီလိုပြပြီးအားလေးဒီတော့ကနည်းနည်းလေးပညာရဲ့လေးကနည်းနည်းကောင်းတယ်ပေါ့နော်အဲ့ဒါကြောင့်မလို့ဒါက and quite ဒါကကလေးကြတော့ကျွန်တော်တို့ကလည်း dambu အဲ့ကမှာကိုကဒီနေရာမှာဒီဘက်ကထူကြမှုเนาะဒီဘက်ကဗာလဲ dambu အဲ့တော့ကျွန်တော်တို့ကဒီမှာ0အဲ့ဒီ0ကနေကိုကဒီမှာထူကြမှုမှာကျွန်တော်တို့1 2 3 4 5 6ဆိုပါလို့6ဆိုပါလို့เนาะဒီဘက်မှာလဲကျွန်တော်တို့ကတန်ဘူးမှာက1 2 3 4 5 6ဆိုပါလို့เนาะ1 2 3 4 5 6ဆိုပါလို့ဒါဆိုရင်ကျွန်တော်တို့ကထူးခြားမှုက1ထူးခြားမှုက1တန်ဘူးကလည်း1ရှိအောင်ကြိုးစားရဲဆိုတော့ဒါဘာဖြစ်မလဲကိုသည်1စုံမဖြစ်မယ်ဒါပေမဲ့ထူးခြားမှုက1တန်ဘူးက2ဆိုရင်ကိုယ့်ရဲ့ follow တန်ကြီးနဲ့ကိုယ့်ရဲ့ဒါကျွန်တော်တို့ဘာဖြစ်လဲအောင်မြင်မှုအတိုင်းတာပေါ့နော်ဒီအကျယ်ဝန်းက okay ထူးခြားမှုက1အောင်မြင်မှုက2ဆိုရင်ဒါကိုယ့်ရဲ့အောင်မြင်မှုအတိုင်းတာပေါ့နော်အဲ့တော့ထူးခြားမှုက6အဲပြီးရင်ကျွန်တော်တို့တန်ဘိုးကလည်း6ဒါဆိုရင်ကိုယ့်ရဲ့အောင်မြင်မှုအတိုင်းတာအကျယ်ဝန်းကြီးဖြစ်တယ်เนาะဟုတ်ပြီเนาะအကယ်၍ကျွန်တော်တို့ထူးခြားမှုက3ထူးခြားမှုက3တန်ဘိုးကတော့1ဆိုရင်ဘာဖြစ်လဲဒါကိုယ့်ရဲ့အောင်မြင်မှုကျွန်တော်တို့နေပယ်ဖြစ်တယ်အဲ့လိုမျိုးကျွန်တော်တို့တိုင်းတာရတယ်โอเคဒါလေးဒါဆိုရင်ဒီဥစ္စာလေးလည်းနားလည်မယ်ကျွန်တော်ဒီနေ့တော့ဝင်ငွေ9လမ်းနဲ့ပြီးရင်ကျွန်တော်တို့ထူးခြားဒီကျွန်တော်တို့တန်ဘိုးနဲ့ required ဆိုတဲ့ဒီကျွန်တော်တို့ရဲ့အောင်မြင်မှုနေပယ်ကို sense တဲ့အပိုင်းလေးကိုကျွန်တော်ပြောပြပေးသွားတာဖြစ်ပါတယ်နောက်ပိုင်းဆုံးကျွန်တော်တို့ထူးခြားမှုလည်း6အဲတန်ဘိုးလည်း6ဆိုရင်ကျွန်တော်တို့ဘာဖြစ်လဲထူးခြားပြီးတော့တန်ဘိုးရှိတဲ့သူတယောက်ဖြစ်လာလိမ့်မယ်အဲ့တော့တန်ဘိုးရှိတဲ့သူတယောက်ကတော့တန်ဘိုးရှိတဲ့6ဆိုတာဒီပဲသွားတယ်ဒါပေမဲ့ထူးခြားမှုမရှိဘူးเนาะထူးခြားမှုမရှိဘူးသူကအဲ့လိုမျိုးဒီနေရာအတိုင်းပဲโอเคအဲ့တော့ထူးခြားမှုလည်းရှိပြီးတော့တန်ဖိုးလည်းရှိတဲ့သူတွေအောင်ကြိုးစားကြပါအကောင်းဆုံးကြိုးစားကြပါ fighting မှာโอเคရှစ်ဆက်ပြီးတော့ဝါလန်ကီတွေအများကြီးရှောက်အောင်မယ်မသိမချင်းကျွန်တော်တို့တွေအနေနဲ့အသက်ရွယ်မဆုံးမချင်းကျွန်တော်တို့ဆက်ရှောက်အောင်မှာဆက်ရှောက်အောင်မယ်အထဲမှာကျွန်တော်တို့နောင်လာမယ့်အနာဂတ်တွေမှာအကောင်းဆုံးသွားနိုင်လာနိုင်လုပ်နိုင်ကိုင်နိုင်ပြောနိုင်ဆိုနိုင်ဖို့အတွက်ဒီလိုပညာရက်တွေကိုတေချာလေးတင်ယူပြီးတော့လေ့လာမှတ်သားကြပါပြီးရင်လက်တွေ့ကျင့်သုံးကြပါဆိုပြောရင်းနဲ့အားလုံးပဲမင်္ဂလာပါ